ကျမတို့မူကြပါစားခင်ဗျာသတင်းနဲ့ဟာတာအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါရဲကျောင်းလာ25ရက်နေ့ရဲ့ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမတရားမျိုးတွေမှာရှိတဲ့လေချောင်းရံကာကွယ်ရေးတပ်ကလာတ1014ကိုမန္တလေး PDF ကတိုက်ခိုက်သိမ်းပိတ်လိုက်ပါပြီခင်ဗျာမန္တလေးမတရားမျိုးနယ်ဆယ်တော်ကြီးအနီးမှာရှိတဲ့အကြံဘက်စစ်ကောင်စီတပ်ရဲ့အမှတ် 1014 လေချောင်းရံကာကွယ်ရေးတပ်ရင်းလာကာတ1014ကိုတော်လိုင်းရေးတပ်ဖွဲ့တွေကကျောင်းလာ25ရက်နေ့မနက်ပိုင်းမှာသိမ်းပိတ်လိုက်တာဖြစ်တယ်လို့စီရေးသတင်းရင်းမြစ်တစ်ခုအရသိရပါတယ်ဆယ်တော်ကြီးအနီးအင်ဂျင်မြိုင်ကျေးရွာပတ်ဝန်းကျင်ကိုစစ်ကောင်စီကလေချောင်းကဘုံကျဲပြီးတော့အပြင်းထန်ခုခံတဲ့ကြားကလာကာတ1014ကိုတော်လိုင်းရေးတပ်ဖွဲ့တွေကသိမ်းပိတ်လိုက်တာဖြစ်တယ်လို့သိရပါတယ်တုံမန်နေလည်းဖမ်းဆီးရမိတာရှိတယ်လို့ဆိုပါတယ်ခင်ဗျာမန္တလေး PDF နဲ့မြို့နယ်ပကဖအဖွဲ့တွေကပူးပေါင်းတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးအသေးစိတ်အခြေအနေတွေကိုတော့ထုတ်ပြန်ထားတာမတွေ့ရသေးပါဘူးအဲ့ဒီလာကာတ2014တက်မှာက39မမလေရင်ပြည့်အမြောက်နှစ်လက်ရှိတယ်အမြောက်ဆွဲလေရင်လည်းရှိတယ်အင်အားက80ဝန်းကျင်ပဲရှိတယ်ဆယ်တော်ကြီးတမန်ထိပ်မှာလည်းလေရင်ပြည့်အမြောက်နဲ့စခန်းထိုင်ထားတာရှိတယ်လို့လေချောင်းရံကာကွယ်ရေးတပ် CDN ဦးက The Voice of Spring ကိုပြောပြချက်အရသိရပါတယ်ခင်ဗျာနောက်ဆက်တွဲအနေနဲ့စစ်ကောင်စီက MI-35 တိုက်ခိုက်ရေးရဟတ်ယာဉ်နဲ့ဖြတ်တောက်ရေးပတ်ချမ်းတွေကိုဘုံဒီလေးလုံးထံမှနေလာကျဲသွားတယ်တက်ကူလာတဲ့ကားတွေကိုကျွန်တော်တို့ဘက်ကဖြတ်တောက်ရေးလုပ်ထားတာလည်းရှိတယ်မိုင်းနဲ့လည်းဖြတ်တောက်ရေးလုပ်ထားတယ်အဲ့ဒါကြောင့်ရှေ့မတွုံးဝင်ပဲ MI-35 နဲ့လာကျဲတာဖြစ်တယ်လို့မြေပြင်သတင်းရင်းမြစ်တစ်ခုကလည်းပြောပါတယ်ခင်ဗျာမတရားမျိုးနယ်မှာလက်ရှိအချိန်ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားလျက်ရှိပြီးစစ်ကောင်စီဘက်ကလေကြောင်းနဲ့အပြင်းထန်ခုခံကာကွယ်လျက်ရှိပါတယ်ဒီလိုတိုက်ပွဲတွေဖြစ်နေတာကြောင့်မိဘပြည်သူတွေသိရှိလိုက်နာဖို့ကြေညာချက်တစ်ခုကိုထုတ်ပြန်ထားတာရှိပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါ။မန္တလေးမိုးကုတ်ကားလမ်းနဲ့မန္တလေးမြေကြီးနားကားလမ်းကိုအသုံးပြုလျက်သွားလာနေကြတဲ့မိဘပြည်သူတွေအနေနဲ့2024ခုနှစ်ဇွန်လ25ရက်နေ့ကနေစပြီးမိဘပြည်သူတွေရဲ့ဘေးကင်းလုံခြုံရေးအတွက်အောက်ပါစည်းကမ်းချက်တွေကိုလေးစားလိုက်နာပေးပါရန်စည်းကမ်းချက်တွေကိုဖတ်ပြပေးကြပါရစေ။ည9နာရီကနေမနက်6နာရီအတွင်းမန္တလေးမိုးကုတ်ကားလမ်းနဲ့မန္တလေးမြေကြီးနားကားလမ်းမှာခီးသွလာတာလည်းမပြုတ်လို့ဖို့တမတ်ချိန်တွင်မှာခီးသွလာပါကကားမှန်တွေကိုချပြီးတော့မောင်းနှင်ဖို့စစ်ကောင်စီရဲ့ရင်နေနဲ့အနီးကပ်နေထိုင်သွလာတာတွေကိုရှောင်ရှားဖို့အခုထုတ်ပြန်ထားတဲ့ဒေသန္တရဆိုင်ရာတားမြစ်ထုတ်ပြန်ချက်တွေကိုလေးစားလိုက်နာပေးဖို့နဲ့ထုတ်ပြန်ချက်ကိုမလိုက်နာလို့ရှိရင်ဖြစ်ပေါ်လာမဲ့အကျိုးဆက်တွေကိုတာဝန်ယူဖြေရှင်းပေးသွားမှာမဟုတ်ကြောင်းနဲ့ဘေးကင်းစွာဖြတ်တန်းသွလာနိုင်မဲ့အချိန်ကိုလည်းအလင်းတင်တယ်လို့ထုတ်ပြန်သွားမှာဖြစ်ကြောင်းအတိအပြီးထုတ်ပြန်ထားပါတယ်ဒါကတော့ပြည်ဦးလင်ခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြည်သူတွေကိုထုတ်ပြန်ထားတာဖြစ်ပါတယ်။နောက်ထပ်သတင်းကတော့ကြောင်မဲနဲ့နောင်ချိုမြို့ပေါ်ထိ TNLA တပ်တွေရောက်ရှိလို့လာပါပြီ။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲနောင်ချိုမြို့တွေမှာတိုက်ပွဲတွေပြင်းထန်နေပြီးတောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNLA ကအဲ့ဒီမြို့နှစ်မြို့လုံးမှာရှိတဲ့ရဲစခန်းနဲ့ဌာနဆိုင်ရာအဆောက်အုံတွေကိုဇွန်လ25ရက်နေ့ညနေပိုင်းမှာသိမ်းပိုက်ထားတာဖြစ်တယ်လို့ဒေသခံတွေကပြောပြကြပါတယ်။မနက်ပိုင်း10နာရီခန့်လောက်မှာစစ်ကောင်စီတွေတပ်ဆွဲထားတဲ့ကျောင်းမဲမြို့ရက်ကွက်ခွန်မှာရှိတဲ့ကျောင်းမဲခရိုင်ရဲရုံကို TNLA နဲ့ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်နိုင်တာလို့အသက်40ခန့်အရွယ်ရှိတဲ့မြို့ကန်တအူးကပြောပြပါပါတယ်ခင်ဗျာ။ဒါပြင်စစ်ကောင်စီတပ်ကဝင်ရောက်တပ်ဆွဲလိုက်တဲ့မိသက်ရုံရှိတဲ့ရက်ကွက်နှစ်မှာလည်းပြစ်ခတ်တပ်တွေကြားနေရတယ်လို့ဆိုပါတယ်။မွန်းလွဲ2နာရီလောက်မှာ TNLA တပ်တွေကမြို့ပေါ်မှာရှိတဲ့နေရာအများစုမှာရောက်ရှိနေပြီးမြို့ရင်းတိုက်ပွဲဆက်လက်ဖြစ်ပွားနေတာပါ။နေ့လယ်2နာရီလောက်ကလေးကမြို့ကိုစီးတော့စီးနေတာပဲ။လက်ရှိကလည်းဖြစ်နေတော့မယ်ဟိုဘက်ဖြစ်လိုက်ဒီဘက်ဖြစ်လိုက်နဲ့အတန်ကအခုချိန်ထိတော့မရက်သေးဘူးဆိုပြီးမြို့ကမြို့သားတို့ကပြောပြပါတယ်။တရုတ်နိုင်ငံရဲ့ဂျာဝင်ပေးမှုနဲ့အကြမ်းဆက်ကောင်စီတက်တဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ကိုအခုနှစ်ဇန်နဝါရီလဆန်းမှာရှမ်းမြောက်မှာတိုက်ပွဲတွေရပ်တန့်ရေးယူနန်ပြည်နယ်ကူမင်းမြို့မှာဆွေးနွေးပြီးတော့သဘောတူညီထားတာရှိပါတယ်။ဒါပေမဲ့စစ်ကောင်စီကအဲ့ဒီသဘောတူညီချက်ကိုအကြိမ်ကြိမ်ချိုးဖောက်နေပြီးတိုက်ခိုက်နေတဲ့အတွက်ခုခံစစ်ပြန်လည်ဆင်နွှဲနေတာဖြစ်ကြောင်း TNLA ဘက်ကပြောပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်ကတော့နမဲကျော်ငပလီကန်းချီရဲ့တခုတည်းသောလေချောင်းဝင်ပေါက်ဖြစ်တဲ့ရခိုင်ပြည်နယ်တောင်ပိုင်းတန်တွဲလေစိတ်ကိုဇွန်လ23ရက်နေ့ညနေ4နာရီအချိန်လောက်မှာအရခတ်တပ်တော် AA ကသိမ်းပိုက်လိုက်ပါတယ်ခင်ဗျာတန်တွဲလေစိတ်နဲ့ငပလီကန်းချီတခြား AA တပ်တွေဖြန့်ကျက်ထားကြောင်းဒေသခံတွေကပြောဆိုပြီးတော့အဲ့ဒီနေရာတဝိုက်မှာတိုက်ပွဲတွေလည်းဆက်လက်ပြင်းထန်နေတယ်လို့ AA နဲ့နှိစက်တဲ့သူတို့ကပြောပါတယ်အဲ့ဒီတန်တွဲလေစိတ်ဟာတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ဝင်တွေထိန်းချုပ်နိုင်တဲ့ပထမဆုံးတော့လေစိတ်ဖြစ်လာပြီးတော့ဒီလေစိတ်သိမ်းပိုက်ခံရမှုကစစ်ကောင်စီအတွက်ကြီးမားတဲ့ဆုံးရှုံးမှုလည်းဖြစ်လာပါဗျ။ခမာရ966လဲမကြတော့ပါဘူး။လေစိတ်ကျသွားတော့ထောက်ပံ့ရေးပစ္စည်းမလာနိုင်ဘူးပေါ့ဟုတန်တွဲဒေသခံတို့ကပြောပြပါဗျ။တန်တွဲမြို့နီးမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်ဒေသခံတွေအများပြားဘေးလွတ်ရာကိုထွက်ပြေးနေရပြီးမြို့ရင်းလမ်းမတွေက
6ကတ်တိတ်ဆိတ်နေရဲ့လို့ဒေသခံတဦးကပြောပြပါတယ်ငါပလီကမ်းခြေမှာတော့စစ်ဗိုလ်ချုပ်တွေနဲ့စစ်တပ်ကြောထောင်းနောက်ခံပေးထားတဲ့ခရိုနီတွေပိုင်ဆိုင်တဲ့ဟိုတယ်အများပြားရှိနေပြီးစစ်ကောင်စီတပ်တွေအတွက်အပန်းဖြေနေရာတစ်ခုလည်းဖြစ်ပါတယ်စစ်ကောင်စီကပြီးခဲ့တဲ့ဇွန်လအတွင်းမှာပဲနိုင်ငံအနှံ့မှာရှိတဲ့ရှေ့တန်းစစ်မြေနာမှာထိခိုက်ဒဏ်ရာရတဲ့တပ်ဖွဲ့ဝင်တွေကိုငါပလီကမ်းခြေကိုအပန်းဖြေဖို့အတွက်တန်တွဲလေစိတ်ကနေတဆင့်ပို့ဆောင်ပေးခဲ့တာပါအေးအားရခိုင်တပြည်နယ်လုံးမှာရှိတဲ့စစ်စခန်းတွေကိုတိုက်ခိုက်သိမ်းပိုင်းမယ်လို့ကြွေးကြော်ထားပြီးမြေပုံမင်းပြမြောက်ဦးကြောက်တော်ပေါက်တော်ရံပြေပုန်ကျွန်းရသေတောင်ဘူးသီးတောင်နဲ့ချင်းပြည်နယ်ပလောက်ဝါတို့ကိုသိမ်းပိုက်ထားပါတယ်လက်ရှိမှာတော့အန်းမောင်တော်တန်တွဲမှာရှိတဲ့စစ်စခန်းတွေကိုထပ်မံတိုက်ခိုက်နေပါတယ်ခင်ဗျာမောင်တော်မြို့မှာရှိတဲ့လက်ကျန်တပ်စခန်းတွေကိုတိုက်ခိုက်တော့မှာဖြစ်တဲ့အတွက်အသက်အန္တရာယ်ကြားရောက်နိုင်လို့ဒေသခံတွေအနေနဲ့ဂျွန်လ16ရက်နေ့ညပိုင်းကနေပြီးစတင်ထွက်ခွာဖို့အေအေကအသိပေးထားတာလည်းရှိပါတယ်ခင်ဗျာဒါတော့ကျွန်တော်တို့ဂျွန်လ25ရက်နေ့ရဲ့ထူးခြားတဲ့သတင်းတွေကိုသတင်းနေဟာတာအစီအစဉ်ကနေပြီးတော့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ပြည်သူအားလုံးကိုစိတ်နှပြချမ်းသာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအများဆုံးလွတ်မြောက်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ခင်ဗျာကိုပြည်ကျော်ရေးတိုင်းကျော်ကိုကဲကဲကိုတိုင်းကျော်မတင်ဆက်ရတာကြားတဲ့အခါမှာတရင်တဲ့ဟာတာကိုတင်ဆက်ရတော့လေစိတ်ချမ်းသာစရာကောင်းတယ်ဗျာဟုတ်ပါခွေအဲ့ဒီထက်စိတ်ချမ်းသာစရာကောင်းတာကကြားတဲ့တည်င်းနေတိုင်းကအားရချိနဲ့စရာကြီးများတဲ့အတွက်ပို့ပြီးတော့ပျော်ဖို့ကောင်းတယ်မတည်ဝီရဲလဲရှာထားတာတည်င်းနေမှာတည်င်းကောင်းနေတယ်အဲရှာထားတာဆိုပေမဲ့ကျွန်တော်တို့တော်လည်းကျွန်တော်တို့တိုင်းပြည်မှာတကယ်ဖြစ်နေတဲ့ဟာလေနော်မှန်တယ်လေဒါကကိုရီးယားတကယ်ကိုအတိအကျပြောမှပြည်သူတွေကကိုယ်တွေကိုအားကိုးချင်စိတ်ပေါက်မယ်ယုံကြည်လာမယ်မှန်တယ်ဗျာအဲ့ဒါဉာဏ်မှားတွေလျှောက်ပြောလို့မရဘူးဟုတ်ပါဘူးဟုတ်တယ်အခုတင်းတွေအကုန်လုံးကတကယ်ကိုအတိအကျတွေဟုတ်တယ်ဗျာကောင်းတဲ့တင်းတွေမှန်တယ်ဟုတ်ပါပြောရမယ်တင်းတွေဟုတ်တယ်တက်ကူပြောရမယ်တင်းတွေတခုရှိဟုတ်လားမာ YouTube channel ထောင်းတာဟုတ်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 နည်းနည်းလေးမြန်တူမလားလို့စကားပါလေးပါနည်းနည်းပပတိတ်ခါလေးပါလေးစေပါဦးအခုလေးပြောစရာကောင်းလိုက်တဲ့တင်းတွေဟုတ်ပါခွေတန်တွဲလေရင်ခွေးကိုလည်းကျွန်တော်တို့ရခိုင်တက်တော့အေအေကထိချုပ်ထားလိုက်ပြီ။ကျွန်တော်တွားလေစိတ်ပေါက်သွားတယ်။မလေးတို့မန်လေးက PDF တည်းရဲ့စူးစမ်းအားထုတ်မှုပါရော။ဘလောက်ကောင်းတာလဲ။ဟုတ်ပါ။ဝေရတဲ့တဲ့တွေပြောတော့ဘလောက်ရှယ်ကြီးတွေပြီ။ဒါစူးစမ်းမှုရဲ့ရက်နဲ့မန်နေစီလုံးရဲ့အင်အားပဲဟုတ်လား။ဟောရှမ်းပြည်နယ်ကလည်းရှယ်ကြိတ်ဗျာ။ဟောဒါတော့ကျွန်တော်တို့လာအောင်မယ်တဲ့တွေကျွန်တော်တို့ကရင်တို့ကရင်ဒီတို့တခြားဒေတာကဟလားအညာဒေတာတို့ကလည်းရှယ်ကြိတ်နေပြီခုဆိုလို့ရှိရင်အဲ့တော့လူတွေကဟိုဒီလိုတော်လိုင်းတဲ့တွေကိုနင်းစင်နဲ့မပြတ်နားထောင်နေရမှာဟုတ်တယ်တော်လိုင်းကလေးကိုပဲနားထောင်မှာနော်ဟုတ်တယ်ဘာမဟုတ်တဲ့ဆယ်လီယူတွေတက်တော့ဟိုဟာဒီ MC တို့ဘာလို့ဟာတက်တော့သာမပြောလဲခဲခဲမှလည်းတက်တော့အောက်ရှိတယ်ဟုတ်တယ်တက်တော့အခုဆော့နေပြီ52ချက်ဝင်နေပြီအဲ့တော့ကျွန်တော်တည်င်းနေရတော့ရှယ်တည်င်းနေပြီပါပဲဟုတ်ကဲ့အဲ့တော့တို့ဟိုတည်င်းနေရတော့ဝီရံပြောလို့အားလုံးသိပြီပါဟုတ်ကဲ့ဒါတူတာဝင်လေဟုတ်တယ်အဲ့တော့အဲ့တော့ကိုရီးယားကိုရီးလူရှင်တော်တာဝင်လူရှင်တော်လောက်ကလူရှင်တော်လောက်ဟာတာတာဝင်တို့ကတာဝင်ယူရမှာဒါပေါ့မင်းနဲ့ငါနဲ့ဆိုလို့ရှိရင်တရင်နဲ့ဟာတာမှာအများနဲ့တင်ဆက်ပေးနေပဲကိုပြီကျော်လည်းအားဖြည့်ပြီဟုတ်အနောက်ပိုင်းကိုပိုးလေးလိုကိုတူးကျော်လိုဟာကားကောင်ကြီးကိုတရင်နဲ့ဟာတာကအားဖြည့်တပွဲဟုတ်လားကိုဝိုင်းကျော်တို့ဩတော်ပြီပရိသတ်ကိုပြည်သူတတိယအောင်မလုပ်ပါနဲ့အဲ့တော့ဟိုတို့လူရှင်တော်ရေနည်းနည်းပညာစမ်းမယ်နော်တရင်လည်းပါရမယ်ဟာတာလည်းပါရမယ်တရင်နဲ့ဟာတာဆိုတဲ့ပုံစံအတိုင်းလေးပဲပြည်သူကလည်းအားရှိမယ်တရင်တွေဟာတာတွေနည်းနည်းပြောမယ်ဟုတ်ဘူးနော်ပြည်သူဟိုခုနခေါ်မင်းတို့ခေါ်ပြီးတော့ဒါလေးရိုက်မယ်ဆိုတဲ့အခါမှာဒီတရင်နဲ့ပတ်သက်ပြီးတော့ဟာတွေကဝေယံမဲပြောရမှာနော်ဘာလို့ဆိုတော့ဝေယံသူ့လုပ်နေတာဟုတ်တယ်လေငါတို့ဝေယံရဲ့ professional လူရှင်တော်နဲ့ပတ်သက်တဲ့ဟာပဲဆက်ကျန်တဲ့ဟာတော့မရအောင်အဲ့တော့မင်းနည်းနည်းပညာနည်းနည်းစမ်းလို့ရအောင်အခုကျွန်တော်ပညာစမ်းရင်လို့အေးလေဟောစမ်းလိုက်မှာကြိုက်တဲ့ဘက်ကစမ်းလိုက်တယ်ဘာဖြစ်လဲဟမ်နိုင်ရိုးတွေပဲအဲ့ပြက်လုံးမှာပြက်ပါခလားလို့အဲ့တော့နည်းနည်းဟိုဟိုအသေးပြောအောင် ABCD နည်းနည်းပြောမယ်ဟွ ABCD မေးကိုနည်းနည်းမေးမယ်ဩ A စပါကြိုက်ကလုံးမေးကဲကဲစိတ်ဟဲ့လားဟာဒီဒေါ်လာရေးသတင်းတွေပါအောင်ပြောရမှာကြားလား ABC ရလားကြားတော့တဘူးဘလောက် ABC ကအခုဟောဟောဟိုက်ကောအဲ့တော့နည်းနည်းမေးမယ်ရလားကြားတယ် A ဆိုလို့ရှိလို့ရှိရင်လည်းဒေါ်လာရေးနဲ့ပတ်သက်တာပြောရမှာ B ဆိုလို့ရှိရင်လည်းဒေါ်လာရေးနဲ့ပတ်သက်တာပြောရမှာကြားတယ်ဒေါ်လာရေးနဲ့ပတ်သက်ပြီးရောမလားဟုတ်တယ်ကြားတယ်ကဲကဲစိတ်တစ်စိတ်ပဲရှိမေးမယ်နော်တငိမ့်ဆိုင်တဲ့နည်းနည်းပဲချင်းမနောက်လေတညင်းတိုက်ဆိုင်ချင်းနည်းနည်းမေးမယ်ဝင်တက်တလင်းကျိတ်ဤတဖို့ဟော ABCD ကိုဘယ်လိုတက်တလင်းကျိတ်ရောက်ပါ ABCD အစား ABCD အစားပါ ABCD အစားဟိုကလေစိုင်းပုံးဟာဘာတွေတော့ဘုရားစမေးမယ် A ရခိုင်တက်တော့ A ဟာအခုဆိုရွေးတယ်ညွှန်းတယ်ညွှန်းတယ်ညွှန်းတယ်များစွာကိုတင်းစီထားတာပြည်သူလူအမြင်ပါပါခင်ဗျာအော်အဲ့လေဝီယံမိုးတင်းကျင်ညာတော့မင်းလောက်အတန်တုံးမကောင်းA ပါတယ် A ပါတယ် B
ပြည်သူလူထုပေါ့စစ်ကောင်စီကဘလူတရဲလို့အကြမ်းဖက်နေတာဒီပါဒီပါတယ်စီဟမ်တော်လိုင်းရဲ့ညီကိုရေအကောင်တော့ဝိုင်းပြီးတော့အဖက်ဖက်ဝိုင်းတိုက်လို့အခုစစ်ကောင်စီဘက်ဟမ်စစ်ခွေးတွေအလောင်းလို့တန်းစီမလီဟုတ်တယ်ဟာဘယ်နေရာမှာကြည့်ကြည့်အလောင်းတွေကစီးနေရဟုတ်တယ်ဒီဒီကောင်လေးဒီတိုင်းလာဆက်သွားမယ်ဆိုရင်ဤဒီကောင်လေးကြောက်ဤပန်းနေပြီကြောက်ကြီးပန်းနေပြီပဲရှိတယ်ကြောက်ဤပန်းနေတယ်ဤပါအောင်မနဲ့ဤပါအောင်ပြောရလေမင်းပြောတယ်ငါတို့ဤပါဖြစ်တာဒီမှာလည်းပါလိုက်လေ F F အခုဆိုရင်တော်လိုင်းရဲ့ဘလောင်းမှမကြတော့ဘူးတော်လိုင်းအောင်မှုဘလောင်းမှမဝေးတော့ဘူးအဖိုမင်းလား၄ယောက်လည်းပါလာပြီဟာဟာတော်လိုင်းမှာအဖိုမင်းသား၄ယောက်ဟုတ်တယ်ဘသူတွေလဲဒီ၃ယောက်လည်းဝေးရမ်းလဲလေဟုတ်တယ်ဗျာအဲ့ငါ့ကိုဒီကောင်လေးနဲ့မနိုင်ပါနဲ့ဟုတ်တယ်ဟုတ်ကြည်မင်းအောင်လည်းအခုဆိုရင်သူကြည်ကြစရာတယောက်ပဲရှိတော့ဘသူလို့တီတကူလေအာဒီဟိုနည်းနည်းဟိုတိုင်းပြည်မှာနည်းနည်းဟိုမဟုတ်တော့ကပြောစရာလိန်စရာတွေဆိုလို့ရှိရင်သူကကြည်တော့တာကြတာတီအဲအဲ့လိုဒီပုံပုံကြီးကိုပြောပြောခိုင်းတာသူ့စားမုန်းခံခိုင်းအမုန်းခံခိုင်းတာကြည်ပါတယ်ဟေးဒီကောင်လေးအခုရောက်ဆိုရင်လုံးဝအိတ်မပြောတော့ဘူးစစ်ကောင်စီရဲ့ဘယ်လောက်ကြီးကြာရှုံးနေလဲဆိုတော့မင်းအောင်လန်းစာအိတ်မပြောတော့ဘူး။တော့ကတွေနဲ့တော့ကတွေနဲ့အချိန်ကြီးကြည့်ဒီကောင်တရေရုပ်ကြီးဖြစ်နေမျက်တွင်းတွေကြာပြီးတော့ဟုတ်တယ်အိတ်မပြောလို့ဟုတ်တယ်အာအခုဆိုရင်ကျွန်တော်တို့ပြည်သူလူထုကရဲဘော်ရဲဘက်တွေနဲ့ကျွန်တော်တို့တော်လန်ညီကိုတဲ့အကိုဝိုင်းတိုက်လို့ဒီကောင်ကြီးကအခုတော့ဖြတ်ပြေးနေတော့အော်သွားတာအိုင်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 ခွေးတယ်နေပေါ့လေဟာတော့လုံးဖြစ်နေပြီအေးခင်ဗျာအိတ်မိုက်တယ်မင်းအောင်စနစ်သုံးလေးပြောပါပါပြောပါပါပါပြောပါဟုတ်ကြိုက်တာမေးလို့ရတယ်ဟုတ်လားအဲ့ဒါ1 2 3လေးမေးမယ်ဟောသူက ABC ဆိုတော့ကြာငါ1 2 3လေးမေးလိုက်တရင်လည်းပါမယ်ဟာတာလည်းပါမယ်နော်ကြာတယ်တရင်ကဝင်ရံပြောပြီးသွားပြီအဲ့တော့ငါငါပြည့်ပြည့်အဖြစ်မှန်နေပြောမယ်အဲ့ရောက်ပြီ1တစ်ခါလည်းပြောမယ်ဟောဒီ1ပါဟာ1ပါ2နှစ်ခါပြန်မမေးနဲ့ဟောအဲ့လေပြတ်သားလာပြီဟုတ်ပါ3ညီကိုချင်းလို့ပြောတာနော်အေးตรงเนี่ยไม่ชื่อหรอกอ๋อยีเทอ๋อบาเมียเล่นลูกเลกูกูหมดลูกเลเลซ่าๆเนี่ยပြောတာပါอ๋อ3เสียไม่ชื่อจ้ะงาเลเลซ่าๆပြောเลยงางาต้องหมดชีป่ะไม่ได้งาต้องอ่ะไม่บ้ามาไม่ได้หรอกบัดပြောတာเฮ้ย6ไอ้เรา6ชามไม่ทัวร์บาเนี่ยลัดตันนี่ပြောเนี่ยล่ะหุบคูคนเนี่ยเนี่ยเปลี่ยนซะอ้าเมื่อกว่าดิงาต้องงาต้องนี่มาเปลี่ยนซะ7ชิบโกบาชิบบาโกมาอาโกเสียดูดูเงินเดียวเป้อกูเดียวเป้ชื่ออ๋อปะสันจีกันนี่จ้ะลูกอาโกเลยเนาะ30ไม่ยอมเงินซอกผมมา30จะเอาไปโทจินะเราซุงเราซุงเราบ่าวไม่ยอมเงินจ้องแล้วบามั้ยดูพอพี่อ่ะงาแล้ว1 2 3นี่ต่อเลยแล้วบามั้ยตะดีแล้วบามั้ยหาตาแล้วบามั้ยเปลี่ยนมั้ยหอบป่ะมะล่ะ1 2 3มีอ๋อหอบป่ะมะล่ะบ่ล่ะอ๋อยาบาเลยสิแกอ่ะคือมีเลยเปียมีงามมา1မင်းအောင်လိုက်ဟာဘာဆိုင်လို့ဟာတကဘာလုံးမှာအာနာယူတွေအများကြီးမြင်ဘူးတဲ့ဒီကောင်တယောက်ကအာနာအယူဆုံးပဲဟာအဲ့ဒါလည်းဟုတ်တာပဲသိကြတာဗောတကဘာလုံးမှာဗောဒီကောင်တယောက်ဆိုတင်နှလုံးတော်ထပ်သွားတယ်နော်ဟာပြိုးပြီးလိုက်တယ်မိုက်တယ်မဆိုးကနမမနှစ်မင်းအောင်လိုက်ဟာမင်းဟာမင်းအောင်လိုက်ရိုက်လာတက်မှာပါပြီးတော့ဒီလာရဲမှာမင်းအောင်လိုက်ရဲ့တပည့်ကြီးမင်းအောင်လိုက်ရဲ့လက်ပါစီကြီးကတက်ပြစ်တာဆရာတော်နှစ်ပါးလीอ๋อဟုတ်တာပဲဒါဆိုလမ်းမမတော့မေးအောင်လိုက်ဟာမေးအောင်လိုက်လားမေးအောင်လိုက်ဟာလားအော်ဘယ်ဘယ်နေရာကပဲကြည်ကြည်ဒီကောင်သုံးစားလို့မရတာဟာအဲ့ဒါလည်းဟုတ်ပြန်တကယ်သုံးစားလို့မရတာဒါဆိုလမ်းမမနေမေးအောင်လိုက်အာဟာမေးအောင်လိုက်ရည်တာအော်မေးရတယ်ဘယ်အချိန်ကြည်ကြည်လေးစားစရာစောက်ကြောင်းလို့မရှိတာအဲ့ကောင်ကဟင်းအဲ့ဒါလည်းဟုတ်တာပဲမောင်းကလည်းခွေးပြစ်တဲ့တုတ်တော့ရှိဝင်လာဟောဘယ်ချိန်ကြည့်ကြည့်ကြက်တည်တုံးကြိုက်တဲ့တောက်ခံကြည့်ကြည့်ကြည်ညိုစရာကိုတပေးပါနော်အဲလေးပါဝိုင်မစိုးဒါဆိုလည်းမမဟာမင်းအောင်လိုက်ဟာမင်းအောင်လိုက်လားဘာဆိုင်လို့လို့မို့တာအော်ငါးပါးတီလာမမြဲမှာတော့ကွာတိုက်ပြီဘလို့အုတ်ချုပ်မလဲမင်းသူမမဟုတ်ဘူးကွာတော့အောက်ကဇော်မဲလုံးလို့ဘာလို့ဆိုလဲဘုရားဝါသာကျူးလုံး तू ကလည်းဘုရားဝါသာကျူးလုံးပြည်သူတို့လည်းတတ်ဖြတ်နေတဲ့ကောင်ကဘလို့လို့ငါးပါးတီလာမြဲမလဲအဲမင်းအောင်လိုက်ကွာဒါလည်းဟုတ်တာပဲနော်အဲ့ထဲမှာ तू ငါးပါးတီလာထဲမှာဒီကောင်အကျူးလုံဆုံးကကလေးသူများသားမယောက်ကိုပြစ်မှားတာဟုတ်လားဟုတ်လို့ကျူကျူလာကိုတော့နေတိုင်းမတိုင်းချင်ဩဒါဆိုလမ်းဘက်မှာချမင်းအောင်လိုက်ဟ
ဟာဘာဖြစ်လို့လဲဟာအခုလိုမျိုးနေရာပေါင်းဆိုတာလေသူ့ကိုဖိအားပေးပြီးတော့တော်လေးရေးဆိုတာဝိုင်းတွယ်ဝိုင်းကျုံနေတဲ့အချိန်မှာဒီကောင်ချောက်ချားနေလောက်ပြီလေအော်ချောက်ပါတယ်မဟုတ်လားအဲ့လိုတော့ပြောပါမလားမသိဟုတ်အခုလောက်တော့တော်တော်ဘာဖြစ်နေလဲမသိဒါဆိုနာမမှာခုနဲ့မေးအောင်လိုက်ဟာမေးအောင်လိုက်လိုက်လားဟာဒီကောင်ဒီကောင်အုံတော့ကခုံမဲရှိတယ်အော်အဲ့ဒါဆိုနာမမှာမေးအောင်လိုက်哦那妈妈是没有来没有来但是那妈妈是没有来啊因为都比较好打扮哟没有是可以打扮的都就落哪里别的比都那么近哭了就没有一些的就该懂了哎是吧哎是吧但是那妈妈哥没有来啊没有来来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 来没有来没啊没有来来呀阿哥子呀没事的弟弟姑都阿哥你呀没有来你哦阿拉来好大吧那要帮你的没高见的那么的但是那么的事没有来好吧你没有啊弟弟顶上他的弟弟你有记得弟弟那谁那么家伙啊对着那地嘛啊阿拉来好大吧谁那么家伙我姑子阿姑找我去吧我的姑哥哥哥回答你姑比较拉呀你要来哦，那慢慢的噻，来，提着个，哦，提着，提着，没得意思嘛，哇，真的吗？给哎哟，这条路可没好路，那天你来表比比，哈大的来表比哇，比都来，这老子都是阿勇的，变心了。今天那个，这条路也是生活，那天呢哈大，买的表，到那也那天你来提下没？好的，毛你的钱嘛，但是那么些便宜的钱嘛，这条尼姑的也，得阿的有，得难得了。ဟာတာတွေလည်းကြည့်ရဟုတ်ကဲ့အမှန်တရားတွေလည်းကျွန်တော်တို့ကဒီကနေ့တတိယနဲ့ပြန်ကျင်ညာပေးတယ်ဟာတာတွေလည်းပြည်သူလူထုအတွက်ကြည်ပျော်လို့ရအောင်လို့ဆိုပြီးတော့ဖြောပြီးတင်ဆက်ပါမယ်ပါပါလေအဲ့မှာကျွန်တော်ရှိမှဟိုပြက်လုံးပြက်ခဲ့ပေမဲ့တကယ်လက်ဆင့်ကမ်းပြီးတော့ကျွန်တော်ပြောစရာစကားတစ်ခုကတော့ကိုပြည်ကျော်လေး YouTube Channel လောက်ထားတယ်ဟုတ်ကဲ့ကျွန်တော်တို့ညီကိုတွေ YouTube Channel တွေ Channel တွေမှာကြည့်ရှုအားပေးနေကြတဲ့ပြည်သူတွေလည်းကိုပြည်ကျော်YouTube channel ကိုလည်းအားပေးဝေးရံပေးပါအောင်ဟုတ်ကဲ့ပါဒီနေ့ချပေးရမယ်အောင်ဝေးရံပေးကြပါဘူးဟုတ်ကဲ့ကျွန်တော်တို့ကျွန်တော်တို့အားပေးဒီရတယ်မှာလားဟုတ်လားတော့ချင်းကဲအဲ့တော့ကျွန်တော်တော်လိုင်းရေးကာလာပါဗျာမှန်ရဲ့မှန်ရဲ့အကြောင်းပြောလို့ရှင်ဘုဒ္ဓဝါဒကိုကျူးလွန်ရမှာထူးချွန်တဲ့စစ်တပ်ကိုအမြင့်ပြတ်ဖို့အတွက်ကျွန်တော်တို့ရဲ့အမှုပညာလက်နက်နဲ့တိုက်ပွဲဝင်ရမယ်ဟုတ်ကဲ့တော်လိုင်းရေးမှာတစ်ဆင့်နဲ့တစ်ဆင့်တိုးတက်လာတဲ့အများခင်ဗျားတို့ကျွန်တော်တို့အများအတော့အားတက်စရာတကင်းနဲ့ဟာသားနဲ့တင်ဆိုင်နဲ့ရှေ့ကိုခြိတက်ကြပါစို့ဗျာကောင်းမွန်လိုက်တဲ့စကားဗျာမှန်ပါဗျာဒီအပတ်မှာတော့ကျွန်တော်တို့စစ်ကောင်စီကလေရင်နဲ့ဟဟာအပြစ်မရှိတဲ့ပြည်သူတွေစာတင်ကျောင်းတွေရဟန်းတန်ဃာတွေရဲ့ကျောင်းတွေเนาะကျွန်တော်တို့ခရီးရန်ဖျားကျောင်းတွေအစရှိတဲ့ဘာမှမချမ်းမဲနဲ့ဒီကျောင်းရံဒုက္ခပေးပြီတစ်ချိန်လုံးကဆိုလို့ရှိရင်ဒုက္ခပေးခဲ့တယ်ပေါ့တစ်ချိန်လုံးကဆိုလို့ရှိရင်ကျွန်တော်တို့ကျောင်းကံဖျားတွေပဲထိခိုက်ပေမဲ့အခုကျွန်တော်တို့ကိုးကွယ်နေတဲ့เนาะဘာသာသာသနာရဲ့ဆရာတော်ထုတ်မြတ်ထားတဲ့ဆရာတော်ကြီးတွေကထိခိုက်လာတာဟုတ်ကဲ့ချက်ပိုင်းတွင်းမှာပဲနှစ်ပါးတည်တည်ပါအဲ့တော့ကျွန်တော်ဒီကျောင်းရံနဲ့ဒီကောင်ဒီဒုက္ခပေးခဲ့တယ်ပြည်သူနော်ပြည်သူလူထုကိုအခုတော့ဒီကောင်ဒီအားခိုးတဲ့လေကျောင်းနော်ဒီကောင်ဒီအများကြီးကျွန်တော်တို့ဒီလေကျောင်းကဒုက္ခပေးတဲ့ဒီလေခွေးတွေကိုကျွန်တော်တော်လိုင်းအင်အားစုတွေကတိမ့်ပိုက်လိုက်ပြီမှန်ပါမှန်ပါအဲ့တော့ဒီအပတ်မှာတော့ကျွန်တော်တို့တရင်းနဲ့ဟာတာအစီအစဉ်ရနေပြီးတော့ပြည်သူတွေအားတက်စရာတွေအများကြီးဖြစ်မှာပါဟုတ်ကဲ့ပါကျွန်တော်တော်လိုင်းအောင်မြင်မှုခီးဟာလဲရောင်လီကိုမြင်နေရပါပြီတော်လိုင်းအင်အားစုအာတိုင်းသားကြီးကိုမောင်နှမတွေအဲကျွန်တော်တို့တော်လိုင်းအမှုပညာရှင်တွေပြည်သူတွေနဲ့အတူတော်လိုင်းရေးရောင်နေမြင်ရပြီဖြစ်တဲ့အတွက်အောင်စီယုံမီပြည်တော်ဝင်ရင်ဒီပတ်သတင်းနဲ့ဟာတာကိုစိုက်လိုက်ရပါခင်ဗျာတဲ့နဲ့ဟာတာ